လုံးအနေနဲ့ကတော့ကျွန်တော်ဒီကြောင့်ညာလေးရိုက်ဖြစ်တယ်အဲ့ဖြစ်တယ်ဟိုဒီလက်လောကကျွန်တော်ဟိုကာဗွန်ဒိုင်အောက်ဆိုက်ဆိုရဲ့ရေရှင်ကယူကိုဝိုင်းနဲ့ရိုက်ပြီးတဲ့အချိန်မှာအဲခဏနာပြီးတော့ဒီကြောင့်ညာလေးရိုက်ဖြစ်တယ်အခုမဂ်ဇင်းလေးရိုက်ဖြစ်တယ်အဲဒီရပြီးရင်တော့ကျွန်တော်အခု18ရက်နေ့လောက်မှာမန္လေးမှာနောင်တွင်ဦးရန်တွင်စီ3ဆိုရဲ့ရေရှင်ကယူကိုရန်လေးတို့အန်ကယ်လေးအများကြီးပဲတေးဥဆောင်လေးအများကြီးပါတယ်ပြီးတော့မအီးမြတ်သူမခိုင်ကြီးသူတို့နဲ့သူရိုက်ကူမှာပါဟုတ်ဒီကတော့ဟိုဗီဒီယိုစီးပွဲပြက်နေရကြောင်းလည်းပါတယ်ပြီးတော့ဟိုကျွန်တော်တို့အစ်တစ်တွေအနေနဲ့ကြတော့ဟိုဗီဒီယိုအဲ့လိုပေါ့နော်စွန့်ပြီးတော့စွန့်စားပြီးထုတ်ဖို့ရတော့ပရိုဇာရီအနေနဲ့လည်းဟိုအခက်အခဲရှိတယ်ပြီးတော့ဟိုမင်းသားအကြီးကြီးကြတော့လည်းဒါသူတို့ကတော့ပရိသတ်လက်ခံပြီးသားအဲတေးဥဆောင်နေအနေနဲ့သူတို့ရိုက်ဟိုဒီပေါ်တော့ရုပ်ရှင်လေးလည်းရိုက်တယ်ဗီဒီယိုလည်းရိုက်တယ်ကျွေးကျွေးရိုက်တဲ့အတွက်ဟိုသူတို့ကတော့ဟိုအဆင်ပြေပါတော့ဒါပေမဲ့ကျွန်တော်ကျတော့ဒီဗီဒီယိုမရိုက်ဖြစ်တဲ့အတွက်တော့ဟိုအဲ series လေး MRD phone နဲ့ချိန်ပြီးတော့ရိုက်ဖြစ်တယ်အဲကျွန်တော်ကတော့ဟိုကျွန်တော်တို့ကဟိုမကောင်းတာကတော့ဗာလဲဆိုရုပ်ရှင်လေးတွေပဲဆက်လက်ရိုက်ဖြစ်နေတဲ့အတွက်ရုပ်ရှင်လေးတွေမှာလည်းဟိုတန်းစီနေတဲ့လူတွေဂျုံရဲရောက်တန်းစီနေတဲ့ကားတွေလည်းအများများတော့ကျွန်တော်ကားတွေကထွက်ဖို့နှစ်နဲ့ချီပြီးဆောင်ရမျိုးရှိရဲအဲ့တော့ဟိုပရိသတ်လက်ထဲကိုချက်ချင်းမရောက်နိုင်ဘူးဖြစ်တာပေါ့နော်ဗီဒီယိုဆိုတာကတော့ဟိုရိုက်ပြီးရတယ်နှစ်လသုံးလနေထွက်တာဆိုတော့အဲ့ဒါတော့ပရိသတ်နဲ့ချက်ချင်းအထီးတဝင်ရတယ်အဲအခုကျွန်တော်ရုပ်ရှင်ရိုက်ကျွန်တော်ကတော့ရုပ်ရှင်ပဲရိုက်ဖြစ်နေတာဆိုတော့ဟိုရုပ်ရှင်ကတော့ပရိသတ်နဲ့ထီးတူကိုကြောက်အောင်ပြီဗျာဟုတ်နောင်တွင်ဦးရန်တွင်စီတရိယာကျွန်တော်ဟိုဖူးချစ်ရဲ့အဖေကာရက်တာနဲ့တေးဥဆောင်အဖေကာရက်တာဆိုရင်မဇလန်ရပါတော့ဒါပေမဲ့ဟိုကျွန်တော်မရှိရဲ့နောက်ပိုင်းမှာကျွန်တော်ရဲ့မျိုးဆက်အနေနဲ့ခြံခဲ့တဲ့လူအနေနဲ့အဲ့လိုဒါရိုက်တာကမောင်ရင်အောင်ဘောနော်မောင်ရင်အောင်ဆိုတော့ဦးရောင်ဆိုတော့ဟိုဒီမြန်မာဒရမာကလုံးဝမြန်မာအနှစ်သာရရှိတဲ့ဒရမာကတကားပါဒီမှာကတော့ကျွန်တော်အမေကငငယ်လေးကလေးကသူကအဲ့လိုငွေကုန်မောက်တယ်အဲ့လိုမျိုးပညာကုန်မောက်တဲ့လူတယောက်ကမွေးလာတဲ့တာသမီးကကျွန်တော်တခြားကိုထိုင်နေပါတဲ့တယောက်နဲ့ကြိုက်တဲ့အချိန်မှာသဘောမတူတဲ့ပြိပခါဖြစ်တဲ့အကြောင်းလေးပါဟုတ်